ကောင်းပါတယ်ခင်ဗျာဟိုဒီလိုချင်းနေအများကြီးပေါ်လာကျွန်တော်လူပြန်သွားတွေတွေ့နောက်ကလေးတွေအတွက်ကောနောက်နောက်တက်လာမယ်မျိုးဆက်သစ်တွေအတွက်ကောအရန်ကောင်းပါဟုတ်တာဒီလိုပါပဲကျွန်တော်တို့ဒီစပြီးတော့ဒီလောကလေးစပါတော့ဒီလိုပဲလေကျွန်တော်တို့လက်မသိသိမှလက်ခံပါနောက်ပိုင်းမှာတပြေးပြေးလုံရင်းလုံရင်းနဲ့ပဲကျွန်တော်ဒီအကြောင်းမှမရှိပဲအဲ့တော့လူပြန်ဒီလုံရင်းရိုက်ရင်းပြူရင်းနဲ့ပဲဗီဒီယိုရိုက်ရင်းနဲ့ပဲနော် training ပေါ့ဗျာအဲလေ့ကျင့်နေပဲနည်းနည်းလူပညာဆိုတော့နည်းနည်းလေးသိလာတယ်အခုအထိလည်းနည်းနည်းပဲသိတော့မှာကျွန်တော်တို့ကျွန်တော်လည်းအမှန်မှန်ကန်ကန်ကြီးတော့မဟုတ်အကြောင်းမရှိကျွန်တော်လည်းထင်ရလောက်ကြည့်လောက်ကြတာရဲ့အကုန်အဲ့တော့ဒီဘေးခက်ကလေးတွေကလည်းနောက်တော့ကောင်းတော့မှအဆင်ပြေသွားမှာပါဘာလို့သူတို့လည်းလောက်ကစားဆိုတော့ဒီလိုပဲနည်းနည်းအမှားမှယွင်းလေးတွေရှိကြပါဘူးဒီလိုပဲပြည့်ပြည့်အဲနောက်ပိုင်းတော့သင်ယူရင်းလေ့လာရင်လောက်ကြရင်လည်းအဆင်ပြေသွားကြမှာကျိုးသားမှုလေးတော့ကျွန်တော်တို့နည်းနည်းအားထုတ်ရတယ်တကယ်ဝါသနာပါခင်အခုခေတ်ကတခါလေကြတော့ကျွန်တော်ပြောရတာဖြစ်တယ်ဆိုတာအဲကျွန်တော်တို့ကဒီအနုပညာကိုဂုံတစ်ခုလောက်ပဲတချို့လူကျင်တဲ့လူတွေရှိတယ်တကယ်ထဲထဲဝင်ဝါသနာပါတဲ့လူကနည်းနည်းတော့နည်းတယ်နောက်ဆုံးတော့သူကသူကျွန်တော်ဟောပေါ့ဟိုရေးစစ်တစ်ခုလို့ပါကဟိုကျွန်တော်ကောင်းတဲ့အားလေးအပေါ်မှာကြံရမယ်မကောင်းတာလေးအော်အော်ဒီအပြည့်ထွက်သွားပြီအဲကြာလာရင်တော့တကယ်အနုပညာစစ်တဲ့လူတွေကြံရမှာပါအနုပညာကိုခဏခုလို့ဟိုပါပေါ့ဂုံတစ်ခုအနေနဲ့အဲအသုံးချခြင်းနဲ့ဒီလိုကြတော့သူလာရလမ်းသွားပါလိုက်ကျွန်တော်လည်းတွေ့ရပါဒီလိုဆိုရင်ကောင်းတယ်ဒါတွေကမဖြစ်တဲ့ကိစ္စတွေပါတော့ဒါပေမဲ့ဒီအချိန်မှာတော့လွတ်ပေးတတ်တယ်ကောင်းတယ်ဒါတွေကလည်းခဏကွဲမိလို့ပဲခဏပါဘုံဖြူတယ်ခဏပျောက်သွားတာပါဒါအနုပညာသဘာမဟုတ်ဘူးဗျာအနုပညာသဘာဆိုတဲ့ကျွန်တော်ထင်တော့ပြောရရင်ကျွန်တော်ထင်ပြောရရင်ရေရှည်ရက်တည်နိုင်တယ်လူတယောက်လို့ထင်တာပဲလေအဲဒီနုပညာလမ်းကြောင်းပေါ်မှာလေပြည်သက်လည်းရှိနေတယ်ဒီနုပညာတို့လည်းထဲထဲဝင်ရည်ရှည်ရည်တည်နိုင်မဲ့သူဒီရောက်ဖြစ်မှသာလေဒါတကယ်ဝါသနာပါတဲ့လူတွေပဲပြောလို့ရမှာပါအဲပုံမြင်လို့နေလူကတော့တော်တော်များကြပါဘူးဒါအတားပြန်ဒီပြင်တလွဲစပင်ခုနကောင်းတယ်ပောက်ကြီးရတွေလည်းပောက်ကြီးရတွေလည်းနာမည်ကြီးရအောင်သူတို့ဂုံနေတဲ့လူတွေရှိပါအဲ့ဒါဒီလည်းတဖြည်းဖြည်းတော့ကုန်သွားပါလိမ့်မယ်ပျောက်သွားပါလိမ့်မယ်သူတက်ဖြစ်မှာကျွန်တော်ကဘာလို့အကြိမ်ဝဲမတက်တယ်ဆိုတော့ကျွန်တော်ခြေတော့ကကျွန်တော်အကြာကြီးရက်လို့မရတော့ထိုင်ကျွန်တော်ခြေတော့ကိုအများကြီးကျွန်တော်အောက်ချတာလို့မရဘူးကျွန်တော်ဘူးကြအဲ့ရကျွန်တော်ဟိုထိုင်ဦးမှာကျွန်တော်ပြင်းပြင်းဝေးထိုင်နေနေမကောင်းအောင်မသိတော့ဘူးခြေတော့ကြီးတန်းရထားတယ်မသိအဲ့ဒါကျွန်တော်မလာဖြစ်တာကျွန်တော်ကျွန်တော်မှလည်းအနုမြာလို့နေလေလေခက်စစ်စစ်ဖြစ်နေရကျမရေးကြလို့လည်းပြောလို့ရမလားကျွန်တော်ကျမရေးကြလို့မဟုတ်ကျွန်တော်အဲ့ဟာကားတော့လုတ်ရတယ်လုတ်လို့ရတယ်ကျွန်တော်အကြာကြီးရမရက်နိုင်တာအကြာကြီးမရက်နိုင်ဆိုတော့ဟိုပေါ့နာကြီးနဲ့အချိန်ကြာကြီးလေခြေတော့ကိုသူဟိုပို့တင်ထားမှကျွန်တော်နည်းနည်းရအဲအနုပညာမလုပ်မလို့ပြီဆိုကျွန်တော်မလုပ်ပြည့်ရတယ်လို့လေကျွန်တော်အနုပညာလုပ်ရတယ်အရင်လိုမလွတ်လပ်တော့ဘူးဆိုတာအယမ်းမြန်ကြတာဘူးမြန်လို့အားကြတော့ကျွန်တော်လည်းမလိုက်နိုင်တော့မလိုက်နိုင်တော့ကျွန်တော်မရိုက်ဖြစ်တော့ဟိုလာရိုက်ဖို့တော့ပြောကြတယ်သူက10ရက်နဲ့တပတ်နဲ့ကျွန်တော်ရုပ်ရှင်မလို့ကျွန်တော်ရိုက်မလို့ဒီအဲ့ကျွန်တော်10တပတ်ကျွန်တော်ဇန်ညုံးတော့ဖက်လို့မရသေးဘူးဝုဒ္ဓတော့ကျွန်တော်ဝုဒ္ဓပိုင်အရန်ကြအဲ့နောက်ပိုင်းကျွန်တော်စိတ်ညစ်လာပြီမရိုက်တော့နောက်ကိုယ်နဲ့နည်းနည်းခင်ရခင်ကြောင်းမရမြန်ကြောင်းတော့ပဲကျဖြစ်တယ်အခုတော့နည်းနည်းပါဘယ်လိုပြန်ဖြစ်လဲအခုနည်းနည်းလေးဇလန်းကိုလည်းအားထားပြီးရိုက်နေကြပါပဲအချိန်မပြေးဘူးကျွန်တော်အဲ့ဟိုနေရဟိုတစ်ချက်မှတော်တော်ဆိုးသွားတယ်ကျွန်တော်ဗီဒီယိုတွေစပျောက်သွားတာဒီဗီဒီယိုပျောက်သွားတာဒီကျွန်တော်ဖလင်းနေပျောက်ပြီးတော့ဒီကတ်တွေရိုက်တဲ့စနစ်မှာအဲ့မှာတော်တော်ဝန်းနေကျဲသွားတယ်ပြီးတော့လေတွေရိုက်ကြတာတော်များရတယ်အဲ့ထက်တော့ကိုနည်းနည်းပါလေလေဟုတ်အဲကျွန်တော်တို့ကတော့ဓမေကိုကွဲလေငတ်ပေါ်တက်နိုင်ကိုကျွန်တော်လည်းကျွန်တော်တို့အမှုပြသမားလည်းအဲဒီလုံးနဲ့ကျွန်တော်တို့ကရက်တီရဟုတ်ကျွန်တော်ဒီလုံးပဲဝါသနာနဲ့ပါတော့ကျန်တဲ့လူတွေကျွန်တော်မလုပ်တော့ဘူးအဲ့တော့ရှိတာတွေနဲ့စားပေါ့ကျွန်တော်လည်းမရှိတော့လည်းကြံဖန်စားပေါ့